နော်ပရိရူပဒိတာဝါဒောစဆိုတာအဲ့တော့တင်းအလျောက်ပတ်တဲ့အရာပေါ့နေသိနေထိုက်တဲ့အရာပေါ့နော်အဲ့တော့နေသိနေထိုက်တဲ့အရာလို့နေသိနေထိုက်တဲ့အရာမှာနေရာချင်းကလည်းမင်္ဂလာလို့ပြောတာပေါ့အဲ့တော့ဗုဒ္ဓဆုံးမတဲ့ပုံမှာဆရာတော်ပြောသွားတဲ့စကားဟာတိုင်းပြည်ပြည်သားတွေအင်မတန်မှတ်သားဖို့ကောင်းပါအဲ့တော့ဥပဒေတွေကောင်းနေတယ်တိုင်းပြည်မှာစနစ်ကောင်းဥပဒေကောင်းတွေရှိတယ်လူကောင်းတွေကပြုစုထားတဲ့ဥပဒေကောင်းတွေကလူကိုတရားမြတ်တော့လွတ်လပ်အောင်ဒန်းလူကြီးများမှုရှိအောင်ဒီသုံးချက်နဲ့ဥပဒေတွေကိုရေးဆွဲပြီးတော့ပညာတတ်ဖြစ်စီပညာမတတ်ဘူးဖြစ်စီချမ်းသာသူဖြစ်စီစင်ရသားဖြစ်စီတော့အဲ့တော့အထက်ဆုံးသမရဖြစ်စီဝင်ကြီးချုပ်ဖြစ်စီဟိုအောက်ဆုံးရုံးစည်းဖြစ်စီဟိုတောင်သူလည်းရာလုံးဓမ္မကုတ်ဖြစ်စီအားလုံးဟာအဲ့ဥပဒေဆိုတဲ့စနစ်ကောင်းရဲ့တခုတည်းအောက်မှာအားလုံးတက်ရောက်ရသမရနဲ့ဝင်ကြီးချုပ်မှရင်သမရနဲ့ဝင်ကြီးချုပ်ထိုဥပဒေတိုင်းဖြစ်ရမယ်ယုံစီးနဲ့ဟိုးတောင်သူရလို့ဓမ္မကုတ်ဟိုးသူများရှိမှာအခါစားနဲ့လောက်ပါလဲပဲအဲ့လူမှန်ကန်နေရင်ဥပဒေတိုင်းမဖြစ်ရဥပဒေဒီငွေချင်းတော့မလိုက်သလိုဥပဒေဒီပညာတော့ကိုမလိုက်ဘူးဥပဒေဒီအုပ်စုကြီးတဲ့နောက်ကိုမလိုက်သလိုအုပ်စုဒီတနည်းပြောတော့ဥပဒေဒီကိုကိုွယ်တဲ့ဘာသာနောက်ကိုလည်းမလိုက်ဘူးဘယ်ဘာသာဝင်ဘယ်လူမျိုးမဆိုနိုင်ငံသားဆိုတဲ့ဥပဒေကောင်းနိုင်ငံသားဆိုတဲ့အားလုံးဆိုတဲ့နိုင်ငံသားဆိုတဲ့နိုင်ငံသားအားလုံးဆိုတဲ့အောက်မှာဥပဒေကောင်းရဲ့အောက်မှာနိုင်ငံသားတိုင်းဟာတရားမြတ်တယ်မြတ်တာမတရားရင်မတရားသလိုအဲ့တော့လူစည်းကမ်းကိုလူရဲ့လွတ်လပ်ခွင့်ကိုလူရဲ့တရားမြတ်တာမှုကိုလူရဲ့ဒန်းလူညီများမှုကိုချိုးဖောက်တဲ့သူတိုင်းဥပဒေတိုင်းဖြစ်ရမယ်ဆိုတော့နိုင်ငံသားတွေကလက်ခံတဲ့ထိုဥပဒေကောင်းတွေကိုပြုစုထားတယ်အဲ့တော့အဲ့တိုင်းသွားတယ်အဲ့လိုဥပဒေကောင်းတွေရှိတဲ့အရက်ဒီနော်တနည်းပြောတော့ဟိုးဗုဒ္ဓလက်ထက်ကတော့ဒါသံဥစ္စာမိုင်ဘီရင်စနစ်ပေါ့သံဥစ္စာမိုင်ဘီရင်စနစ်ဆိုပေမဲ့မင်းကျင်တရား၁၀ပါးခေါ်တာပေါ့တနည်းပြောရရင်တော့တိုက်သူပြည်သားတို့ ਨੇ မဆန့်ကျင်တဲ့စိတ်ဓာတ်ဒါကြောင့်ဒကမိုင်းတော်အောင်စန်းစုကြည်အများတန်းပြောတယ်ဦးဇနုကအများတန်းယုံကြည်ပါတယ်ဒကမိုင်းတော်အောင်စန်းစုကြည်ကိုတချို့ကထုတ်ပြီးအသုံးချရတယ်ပေါ့နော်အမှန်တည်းတော့အသုံးချတဲ့သူသားလည်းเนาะအသုံးမကျဖြစ်သွားမှာပဲအသုံးချခံရတယ်လို့ပြောတယ်ဒကမိုင်းတော်အောင်စန်းစုကြည်ကတော့ဘယ်တော့မှအသုံးမကျတဲ့စိတ်နေစိတ်ဓာတ်မရှိခင်ဘူးเนาะနှစ်ပေါင်းများစွာ session နှစ်လောက်ထောင်ထဲမှာเนาะဒီအခြေချုပ်နေခဲ့ရတော့လည်းသူတို့သတင်းပိတ်ထားလဲပြည်သူလူထုရဲ့အခြေအနေကိုကြည့်ပြီးတော့ပြည်သူစာနာသဘောထားတဲ့သူကောင်းဆောင်မှုကိုသူရည်ရည်ခဲ့တဲ့သူဖြစ်တယ်။ယနေ့လည်းယနေ့ຫນွေဥဒေါ်လာရင်းမှာတိုင်းပြည်ကပေးအပ်လိုက်တဲ့မဲကိုယူပြီးတော့တိုင်းသူပြည်သားတွေကောင်းစွာ၅နှစ်လောက်အုပ်ချုပ်ခဲ့တယ်။ပြည်အောင်အုပ်ချုပ်တဲ့ကာလမှာဗတရားအလုပ်အနိုင်ကျင့်ပြီးတော့နော်အဲ့တော့လူရုပ်ပါတွေကလူကောင်းတွေကိုတခိုးကလူလိုဟစ်ပြီးတော့ပေါ့နော်မဲကိုမဲနေတယ်ဆိုပြီးတော့လှည့်ပြားခဲ့တယ်ဒီအောက်တန်းစားတွေဒီစကားကိုဘာလို့ပြန်ပြောရအောင်ဟုတ်တယ်မခိုးတော့ခိုးတယ်လို့ပြောတာနော်အခုတိုင်းပြည်ပါတော့ခိုးအပ်ပြတ်နေတဲ့ကောင်ကသူ့ကိုယ်သူလူကောင်းလုပ်တာပေါ့နော်ဒီလိုလူတော်လုပ်ပြီးတော့အင်းဒီတပိုက်တော်ဆန်းစုစကြည့်တဲ့ပြည်သူပြည်သားတွေရွေးချယ်ခဲ့ကြတဲ့ပါတီတီတီကသူတို့ထောင်သိမ်းချင်းစရက်ဆက်စွာရုပ်မာစွာတပ်ဖြတ်ခဲ့ကြဒါမဲ့ယနေ့အဲ့တော့ဒကမာကြီးကိုလည်းထောင်သိမ်းချင်းချထားပေမဲ့ဒကမာကြီးကအခုအထဲမှာမျက်စိပိတ်နားပိတ်လို့ရက်ပြုတ်ပြုတ်တော့နေရတယ်ဒါမဲ့အချိန်ကြီးရက်ကိုသုံးသပ်ပြီးတော့မှဒီတိုင်းသွားတာတချို့ဆိုဒါကြုံလို့ပြောသေးတယ်ဟာတဲ့မတရားတဲ့ဥပဒေကိုဘာလို့ရုံထွက်နေကြလို့လဲတဲ့နော်အဲ့မင်းချချင်တော့ရှာလိုက်လို့ပြောလိုက်မှာပေါ့တဲ့ဩနိုင်ငံရေးသမားတချို့သောပုဂ္ဂိုလ်တွေပြောတာပါနော်တတိပြောတော့နိုင်ငံအရေးသမားကောင်းလဲမဟုတ်ပါဘူးနော်အဲ့လိုမျိုးတွေတော့တော့ကွာကြီးကြီးနဲ့မဟုတ်ဘူးအပြင်ကိုထွက်ခွင့်ရတော့အခြေအနေတွေကိုတော့အမှုရာတွေကိုကြည့်ပြီးတော့ဘာဖြစ်နေလဲဆိုတော့သုံးသပ်လို့ရတယ်အဲ့လိုသုံးသပ်လို့ရအောင်လို့ဒီကဘာကြီးရုတ်ထွက်နေတာပဲအုံနောက်စဉ်းစားပြီးတော့နားလည်ဖို့လိုတယ်လို့ဦးဇင်းတို့တချို့ကိုသုံးသပ်ပြီးပြောပြခဲ့ပါတယ်ဒါဆရာလို့ရှင်းဖို့ပဲနဲ့သူတော်ကောင်းတွေရဲ့စိတ်အခြေအနေဟာတော့ပညာရှိတွေရဲ့စိတ်အခြေအနေဟာအခြေအနေကိုသုံးသပ်ဖို့ရဖို့အတွက်ဒီလိုထွက်လာခြင်းဖြစ်တယ်ယနေ့ဦးဆိုကြပါဆိုဒီကဘာကြီးကိုသုံးချမယ်ဘာညာပြောကြတာပေါ့မဟုတ်ဘူးဒီကဘာကြီးကသုံးချမခံရဘူးဒီကဘာကြီးကတိုင်းသူပြည်သားရဲ့တတိပြောတော့ဖက်ကပဲတကယ်တော့တို့ရဲ့ခေါင်းဆောင်ပဲเนาะတနည်းပြောရရင်တော့ငါတို့ပြည်သူရဲ့မိခင်ပဲเนาะဒါကြောင့်မလို့ဒီမိခင်ဖြစ်တဲ့ဒကမာကြီးကိုပြည်သူမိခင်ဖြစ်တဲ့ဒကမာကြီးကိုဒကမာကြီးတော်အဆတ်စုကြီးကိုအတုံးချတဲ့ကောင်းနေတာရုပ်မာတဲ့အောက်တန်းကြတာမလို့เนาะအတုံးမကျဖြစ်ပြီးတော့အမြင့်လန်ရမယ်ဆိုတာမှတ်ထားပါယနေ့ဗုဒ္ဓရဲ့အမြင့်ဆုံးဆိုတဲ့အကြောင်းကျိုးမှန်စွာညွှန်ပြတဲ့ဗုဒ္ဓကိုအတုံးချတယ်မင်းတို့ကအနိုင်ဆုံးရောက်မယ်ဆိုတာမှတ်ထားပါလူခေါင်းကိုအတုံးချတယ်မင်းတို့ကအတုံးမကျဖြစ်တယ်ဧကောမီအမြင့်ဆုံးဖြစ်တဲ့ဗုဒ္ဓကိုအသုံးချပြီးမင်းတို့ရဲ့ရုပ်မာမှုကိုကတယ်မင်းတို့ကအနိုင်ဆုံးထိုးဆင်းမဲ့ကောင်လေးဆိုတာမှတ်ထားပါနော်မယုံရင်ကြည်ထားပါဤနိုင်ငံမှာသူအာနာလူနဲ့လက်ပါစီဆိုင်ဟာလူကောင်းနဲ့ဗုဒ္ဓကိုတော့မှအသုံးချတာရက်ဆက်ရုပ်မာလုံးတဲ့ကြောင့်လို့မင်းတို့ရဲ့ကြဆုံးမှုဒီမကြသောကာလမှာမင်းတို့ရဲ့စိတ်တက်နဲ့တူသောအကျိုးအတိုင်းမင်းတို့တွေ့ရလိမ့်မယ်လို့ဒါအောင်ငါတို့ပြောချင်တယ်နော်ဒါမင်းတို့ဗုဒ္ဓဘာသာဆိုကံနဲ့ကံရဲ့အကျိုးလို့ပြောတာနော်အကြောင်းအကျိုးလို့ပြောလို့ရှိရင်မင်းတို့ပြုတဲ့အောက်တန်းကြတဲ့စိတ်တက်ဗုဒ္ဓရဲ့အခုရုပ်ပွားတော်ကိုအကြောင်းပြုမင်းတို့အသုံးချမယ်။ကောင်းပြီအခုဒကမကြီးတော်အောင်ဆန်းစုကြည်ကိုအသုံးချတယ်။အခုဘာသာရေးကို
ကောင်းမြတ်မှုမြတ်တဲ့လူတွေကိုမင်းတို့မတရားလို့ပြီးအသုံးချတယ်အဲ့တော့မင်းတို့အသုံးချတာဒီတို့တော်ကောင်းဗုဒ္ဓဗုဒ္ဓယုတ်ပွားတော့အသုံးချတယ်အခုတို့တော်ကောင်းတွေမှယူရက်ဆက်ယုတ်ပါတယ်မင်းတို့ရဲ့လက်ပြားမှုအောက်တန်းချမှုတို့ဒီမင်းတို့အနေဆုံးဆွဲခေါ်သွားတော့မယ်ဆိုတာမင်းတို့မှတ်ထားပါဘသူကတုံ့ပြန်လာတယ်မင်းတို့ရဲ့ယုတ်ပါတဲ့စိတ်အတိုင်းကိုအကျိုးပေးရထက်သန်လာတော့မသေးကြတဲ့ကောင်းပြီယနေ့အဲ့မတရားတော့လက်မခံတဲ့လူတွေကလည်းတော့အများကြီးပြားပြားလာနေပြီဒါကြောင့်လူငယ်တွေကိုလည်းငါတို့တိုက်တွန်းချင်တာကအခုမိမိတို့ရဲ့ငယ်ချင်းတွေမိတ်ဆွေတွေအခုအသက်ပေးဖို့ကပေးပြီးမတရားမှုတော်လန်သွားကြတယ်တော့ငင်းရတာစီစူဝေးစီတန်းပြရင်နဲ့ရင်ဘတ်ပြခေါင်းပြပြီးတော့လူရှိခုချင်းရက်ဆက်စွာရိုက်တက်ခြင်းကိုခံရတယ်ကလေးငယ်တွေကအခုတို့ရဲ့လိုက်ဖန်ခြင်းကြောင့်မတရားမှုတွန်းလှန်ရရင်ငင်းရတာစန္ဒပြရင်နဲ့တိုက်ပေါ်ကနေခုံချပြီးတော့တေးသွားကြကားနဲ့တိုက်တက်ပြီးတော့ရက်ဆက်တွေကမရင်းကျစ်ခံရတယ်သူသားသမီးကိုသားသမီးကလေးငယ်တွေကယောက်ျားချင်းနဲ့မရင်းကျစ်နေဒီကောင်လေးမိန်းကလေးချင်းနဲ့မိန်းကလေးမှမဟုတ်ဘူးတော့ဒီလူမျိုးရက်ဆက်ယုတ်မှမှုတွေကိုတရဘူးဆောင်းတဲ့ထိုပုဂ္ဂိုလ်ရဲ့အောက်မှာနေရတာဆရာတော်ပြောသွားတာအဲ့ဒါပဲတော့တရလျော့ပတ်တဲ့ရက်ဆိုတာဘာလဲလို့ပြောတယ်တရလျော့ပတ်တဲ့ဆိုဥပဒေကောင်းနေချိတဲ့ရက်ဒါနုညီများမှုတရားမြတ်တာမှုလွတ်လပ်မှုအစောနာပြောလို့နော်ဟိုးတဆုံသမရာနေဟိုးအောက်ဆုံးနော်ယုံစီနော်တောင်သူတရားလို့ဓမ္မခုတ်တိကိုဥပဒေတိညီမြစွာသွားတယ်နော်သမရာနေဟိုးယုံစီနဲ့ပြဿနာတက်တယ်ဆိုရင်ယုံစီမှယုံစီယုံစီအတွက်ဥပဒေကောင်းဆောက်ရှောက်မှုရှိတယ်နော်သမရာမှရင်သမရာမှတဲ့အတိုင်းသွားမယ်သမရာမို့လို့ဆိုလို့မရဘူးဒီလိုစနစ်ကောင်းဒီလိုစနစ်ကောင်းနေအောက်မှာနေရတာမင်္ဂလာမင်္ဂလာတူဆိုတာအကုသိုလ်တရားတွေကိုပယ်ဖြတ်တယ်ကုသိုလ်တရားတွေနဲ့ပြည့်စုံသေးတယ်ကုသိုလ်ဆိုတာပေးမကမ်းမလူမတဏ္ဍာမဟုတ်ဘူးစိတ်ဓာတ်နှလုံးသားကောင်းတာတွေကိုဆိုလိုခြင်းဖြစ်တယ်သိညာနဲ့အဲ့တော့ကောင်းပြီအဲ့တော့ပဋိရူပဒေသဝါသောစနော်အဲ့တော့ပဋိရူပဒေသဝါသောစဆိုတာဒီတင့်ရလျောက်ပတ်တဲ့အရာနေချင်းစရာကောင်းတဲ့အရာဘာလို့မြန်မာနိုင်ငံကဒီပဋိရူပဒေသဝါသောစပါဠိလိုပြောရင်ပဋိရူပဒေသဝါသဖြစ်ရလားတင့်ရလျောက်ပတ်တဲ့အရာဖြစ်ရလားတနည်းနေချင်းစရာကောင်းတဲ့ငါတို့နိုင်ငံသားနေချင်းစရာကောင်းတဲ့အရာဖြစ်ရလားယနေ့မဖြစ်ဘူးဘာကြောင့်လို့ဆရာတော်ပြောတာရှင်းတယ်ဥပဒေရဲ့အထက်ပါဥပဒေကောင်းတွေကိုဖျက်ဆီးပြီးတော့နော်သူတို့ရဲ့အာဏာလုပြီးတော့လူတတ်ထားတဲ့ကောင်တွေကိုနောက်ကျောင်းပြန်အေးမယူရဆိုတဲ့ဥပဒေရည်နဲ့ထောင်းချစ်နော်အဲ့တော့နာကိဥပဒေနဲ့တိုင်းသူပြည်သားကိုရက်ဆက်တယ်တိုင်းပြည်ကာကွယ်မဲ့တနတ်နဲ့တိုင်းပြည်ကာကွယ်မဲ့စစ်တပ်ကိုအသုံးချပြီးတော့တိုင်းသူပြည်သားကိုပြန်တပ်ဖြတ်တယ်အမြင့်ဆုံးဗုဒ္ဓကိုကြီးညိုပါတဲ့ဗုဒ္ဓသာနာစစ်တပ်ရှိမှတီမယ်ဆိုပြီးတော့ဗုဒ္ဓရဲ့အဆုံးအမကိုတစ်ဆက်မှမကျင့်သုံးမဲ့နဲ့ကိုအကြီးရှင်းတဲ့မတန်တဲ့နိုင်ငံတော်အုပ်ချုပ်တဲ့နေရာကိုအတင်းတက်လှုပ်ပြီးတော့ယူတယ်ဒါလောဘခေါ်တယ်မှတ်ထားလောဘဆိုတာကိုအကြီးရှင်းတဲ့မတန်တာလို့လိုချင်တာကိုစူးစမ်းအထောက်ထားတာမဟုတ်တဲ့တိုင်းသူပြည်သားရွေးချယ်မှာနေရမယ်နိုင်ငံအုပ်ချုပ်တဲ့နေရာပေါ်မှာစစ်တပ်နဲ့လက်နက်ကိုတမိတ်အာဏာကိုအကြောင်းပြုပြီးတော့တက်လှုပ်ထားတာတက်မတရားလုပ်တာအဲ့ဒါလောဘခေါ်တယ်မင်းတို့ကဘုရားနေစားတယ်ဆိုပြီးအဲ့မင်းတို့မာရဝိဇ္ဇာဆိုပြီးတော့တဲ့တော့အဲ့တော့ရုပ်ဘွားတော်တယ်ပဲဆိုပြီးပတ်စံတိုင်းပြည်ဘာသာနဲ့အကုန်ကြခံပြီးတော့တွားပြီးတော့နော်အဲအနေကစားတင်ဆိုရအမြင့်ဆုံးဗုဒ္ဓရဲ့တဏှာကင်းကြောင်းဝမ်းမြောက်ဝမ်းသာဥရန်ကျွေးတဲ့စကားကိုမင်းတို့တွားပြီးတော့လိန်စားမဲ့ဘုံကြီးတစ်တိုက်မင်းတို့မှတ်ထားတာနော်အဲမင်းတို့အဲ့ဒါဟာအမြင့်ဆုံးဘုရားရဲ့တဏှာကင်းသွားတဲ့စကားကိုတွားကျွေးကြော်ရင်းနဲ့မင်းတို့တိုင်းသူပြည်သားတွေကိုအာနာလူလူတသမားကိုမှန်တယ်လို့မင်းတို့တွားပြီးရက်တီးတာဟေးတနေ့တည်သွားပါကွာငါတို့တဲ့ကြီးတဲ့ဘုန်းကြီးတွေမှာပါတယ်ငါတို့တဲ့ငယ်တဲ့ဘုန်းကြီးတွေလည်းပါမယ်ဟေးမင်းတို့ဘယ်လိုပဲပါပါငါတို့တိုင်းသူပြည်သားတို့လည်းကြီးတက်နေတာကိုမင်းတို့အမှန်တိုင်းပြောရဲလားနော်တခါကြီးဒါမလုပ်သင့်ပါဘူးလို့မင်းတို့အဲ့ပွဲမှာပြောရဲလားနော်စစ်တပ်ရှိလို့သာသနာရှိပါလားလူမျိုးရှိလို့သာသနာရှိပါသာသနာဆိုတာဗုဒ္ဓရဲ့အဆုံးအမကောင်းကွာပညာအကြောင်းကျိုးမှန်စွာသုံးသပ်တာမင်းတို့ခုရွတ်လိုက်မယ်အဲ့နေစားတယ်မှာဣတိဝိသောဘဂဝါရံသမံဖဲ့နေညံ့နေတဲ့သူကတော်ဆိုတဲ့ကုံတော်လေးငါတို့ကပြောချင်းသူကတဆိုတာပေါ့ကောင်းစွာသွားတယ်တနည်းပြောတော့ကောင်းသောစကားကိုစူတော်မူတတ်သောမြတ်စွာဘုရားပေါ့ဗုဒ္ဓကောင်းသောစကားအမှန်တရားကိုသိတယ်အမှားကိုပယ်ဖြတ်တယ်အမှန်ကိုရှင်းသုံးတတ်တယ်ဒါကြောင့်ဗုဒ္ဓလို့ခေါ်စိတ်ကိုပူလောင်စေတတ်တဲ့ကိလေသာကိုပယ်ခွာတတ်တယ်သူများကိုလည်းသင်ပြတတ်တယ်ကိုယ်ကိုယ်တိုင်သိတယ်သူများကိုလည်းသိအောင်သင်တယ်ကိုယ်တိုင်သိသလိုရှင်းသုံးပြီးလွတ်မြောက်တယ်သူများကိုလည်းရှင်းသုံးပြီးလွတ်မြောက်စေတယ်ဒါကြောင့်ဗုဒ္ဓခေါ်အဲသူကတော့ဆိုကောင်းသောစကားကိုပြောတယ်ကိုကျင့်သုံးတာတဲ့တရားကိုသူမြောက်ပြောတယ်ကိုမသိတဲ့အရာကိုသူမြောက်မပြောဘူးရှင်းတယ်ဗုဒ္ဓဘာကိုသိတယ်စိတ်ကိုဆင်းရဲစေတဲ့တရားကိုသိတော့လူလောကကိုဒုက္ခဖြစ်စေတဲ့တရားကိုသိတယ်ဒါပဲဗုဒ္ဓသိတာဒါပဲကွန်ပျူတာကြောင့်နေအင်တာနက်ကြောင့်နေဒါကြီးချောက်မပြောနဲ့လကားပြောတာအထာသ18ရက်တတ်တယ်လို့ဘာလို့ဆိုအပူရီပြောတာဒါဘုရားချင်းပြိုင်ကြတော့ပြောကြတဲ့စကားတွေဗုဒ္ဓသိတာရှင်းချင်းလေးလူဒုက္ခဖြစ်စေတဲ့အကြောင်းကိုပဲဖြတ်ဖို့သူသိတယ်လူချမ်းသာဒုက္ခရစေတဲ့မက်ပညာအကြောင်းကိုမှန်စွာကျင့်သုံးတတ်စိတ်ကအမိကိုကင်းကင်းနဲ့တနည်းပြောတော့ independent ပေါ့အမိကိုကင်းတယ် depend ဆိုတာမိခိုးနေရ independent ဆိုတာအခုလွတ်လပ်ရေးလို့ပြောတာဟိုတိုင်းတစ်ပါးအုပ်ချုပ်တယ်ငါတို့လွတ်လပ်သွားတယ်ဘိုလ်ချုပ်တိုက်ယူခဲ့လို့ဘိုလ်ချုပ်နဲ့ခြားသူတွေပေါ့အားလုံးပေါ့တိုက်ယူခဲ့လို့လွတ်လပ်သွားတယ်ဒါ independent day လွတ်လပ်ရေးနေလို့ပြောတာအဲ independent ဆိုတာမိခိုးနေရ
ယောက်ျားမိဘမိန်းမမိဘပစ္စည်းဥစ္စာမိဘအခြားသူတွေမိဘအပြစ်မှာဆိုရင်လည်းဥမာပြောတာဒါတွေကိုဖယ်ပြစ်လို့ပြောတာမဟုတ်ဘူးဒါပေမဲ့စိတ်ထဲမှာလည်းတဏှာဖန်တီးပြတာတွေဒေါသဖန်တီးပြတွေမိခိုးရအဲ့တော့အပြင်ကအထယ်ဟောတော့အပြင်ကအထယ်ရှိတဲ့အရာယူတော့လကောင်းထိလုတ်ကင်လို့ရတဲ့အရာယူတော့လကောင်းတဏှိစိတ်အတွင်းထဲမှာတဏှာဒေါသပုံဖော်ပြတဲ့အာယုန်တွေကိုအရှိတင်စုတ်ကင်ရင်းနဲ့မက်မောတန်တငန်းနေတာမုန်းနေတာတွေပေါ်မှာမိခိုးနေရတဲ့ဒုက္ခကိုလွတ်သွားတာဒါကို independent ဒါ liberation ဒါလွတ်မြောက်ခြင်းလို့ခေါ်တာဒါဝိမု ക്തി လို့ခေါ်တာပါဠိလိုပြောတယ်စိတ်ဟာတဏှာနဲ့ပြုတဲ့အရာကိုမိခိုးနေရတယ်ဒေါသနဲ့ပြုတဲ့ပုံကိုမိခိုးနေရတယ်မောဟကြောင့်ဖြစ်တဲ့အရာကိုမိခိုးနေရတယ်ဒါကြောင့်မှန်ကန်တဲ့ဉာဏ်လင်းရတဲ့ခါမှာတဏှာနဲ့ပြုခြင်းကင်းပြီးတော့အမိကိုကင်းပြီဟဲ့ဝိသင်္ခါရကတံစိတ်တံတဏှာနံခယမေစကဝိသင်္ခါရအဝိဇ္ဇာကြောင့်ပြုပြီးမှားနေတဲ့ပြုခြင်းတွေကကင်းသွားတဲ့ခါမှာတဏှာနံခယမေစကအတိမမမယူဆမှကြောင့်ဖြစ်တဲ့တဏှာဟာခယံကုန်ခြင်းဆိုအစ္စကကရောက်ပြီဒီလိုပြောတာအဲ့တော့အဲ့လိုဝမ်းမြောက်ဝမ်းသာပြောတဲ့စကားအမိခိုကင်းတယ်လွတ်လပ်သွားတယ်လို့ပြောတာအဲ့လိုစကားကိုအာနာယူကိုမိခိုပြီးတော့မှကဲအာနာယူကလိန်လေပြီးတော့တိုင်းပြည်ဗန္ဒာနဲ့ဗုဒ္ဓကိုခုထုံးလုပ်တဲ့ပွဲမှာကိုရီးယားသွားပြီးတော့အမြင့်ဆုံးစကားကိုသွားပြောရဲဆိုတာအဲ့ဒါပါလို့သူကတာကောင်းသောစကားကိုဆိုတာမဟုတ်တော့ wild လိန်တာတိုင်းသူပြည်သားတွေကိုတတ်ဖြတ်နေတာကိုအမှန်မသိအောင်ဖုံးသွားအောင် white lane တာလို့ခေါ်တယ်။ဒါကြောင့်မလို့အမှန်တရားကိုမျက်နှိုးကြရင်သူကတော်ဆိုတဲ့ဂုံတော်လေးများရောက်ရင်မြန်မြန်ပြီးများများရတာပေါ့လို့မတွေးဘဲနဲ့မျက်မျက်နိုးနိုးလေးတော့နှလုံးသားထဲမှာဆင်ញင်သုံးသပ်ဖို့အားလုံးလိုကြတယ်။ဒါကတော့ဆရာလုံနေတာမဟုတ်ဘူး။ဗုဒ္ဓကိုမျက်နှိုးပြီးတော့ယနေ့ကဘာကြည့်တဲ့အခါမှာဗုဒ္ဓဘာသာဘုန်းကြီးတွေကစစ်အာဏာယူနေဘလူပလဲလုံနေဆိုတော့ဘယ်မလို့ကသူတို့မှာအများပေါ်မှာဖြစ်တဲ့မေတ္တာတရားတော့တိုင်းသူပြည်သားတတ်နေတဲ့ကောင်နဲ့ပေါင်းပြီးတော့တိုင်းသူပြည်သားတွေကိုတော့တတ်ဖြတ်တာကိုအမှန်မသိအောင်ဖုံးနေတဲ့သူတွေလို့ကမ္ဘာကမြင်တယ်။ပညာရှင်တွေကမြင်တယ်။အဲ့တော့ဗုဒ္ဓဘာသာယဟန်တွေကဒီလိုလုံးကြပါတယ်ဆိုလို့ရှိရင်ဗုဒ္ဓမျက်နှာအုံမဲ့တုတ်ရမကြဘူးလား။ယနေ့ခုကဆိုကြပါစို့ဟိုမှာပြူစောတိလို့လို့ဘာလို့မပြူလို့လို့ငပြက်လို့လို့ကောင်တွေကိုမွေး။ဟိုမှာခုမှာဆိုကြပါစို့နော်။အဲအဲ့တော့ဒီမှာဒီအယူမှာဝါသွားလို့လို့ကောင်တွေဒီကောင်မျိုးတွေကိုခုတနက်ကင်ပြီးတော့ခုလူတက်နေတာတခါမှဘယ်ဘုံကြီးမှမဟုတ်ဘူးအဲ့အာနာယူတဲ့အာနာယူနဲ့ပေါင်းတဲ့ဘုံကြီးမဟုတ်ဘူးလို့ပြောတာငါတို့ကခွဲခြားပြီးပြောတယ်ငါတို့လူတော်လိုင်းတန်ခတ်ကိုရန်တန်ခါများသည်အာနာယူနဲ့ပေါင်းပြီးတော့တိုင်းသူပြည်သားကိုအမှန်ကိုအမှားကိုအမှန်လောက်ကြကုန်သောပုဂ္ဂိုလ်တွေသည်ဗုဒ္ဓဓမ္မနဲ့ဖီလာကလန့်ဖြစ်တယ်သူကတော့ကောင်းသောစကားကိုဆိုတတ်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးဗုဒ္ဓကိုအတုလိုက်ပြီးကောင်းသောစကားကိုမပြောဘူးမှန်တာကိုမပြောဘူးဒါကြောင့်သူကတော့ဂုံတော်ယွတ်ယွတ်လိန်ရာနေသားလူများသားလည်းဖြစ်တယ်လို့ပြောတာယနေ့ဟိုမှာတော့တွေ့တယ်မလားငါတို့လည်းမြေထဲပြောခဲ့တယ်ငါတို့လူတော်လိုက်တန်ခတ်ကွန်ရက်က IBEC တော်ပြီးတော့တော့ဓမ္မိုက်တော်စာစုကြီးနဲ့ဘလူးပလဲလုတ်တယ်နောက်ခုဘာလို့တော့အာနာယူနဲ့ပေါင်းတော့လဲအာဓမ္မိုက်တော်စာစုကြီးနဲ့သူကတွေ့ရဖို့အတင်းလုတ်တယ်တွေ့လာတော့အမှန်ဓမ္မိုက်တော်စာစုကြီးနဲ့ကတ်တယ်ထင်ပေါ်အောင်လုတ်တယ်လက်ရအောင်လုတ်တယ်ထင်ပေါ်ခြင်းနဲ့ဒီကောင်ကဖိနဲ့ဂိမ်းပေါ်ကြောက်ကြမှုနဲ့လက်လာပါဦးလူလဲဒီအဲ့လိုလုတ်တယ်ကဲကောင်းပြီယနေ့အရဆိုလို့ရှိရင်တကယ်သူတော်ကောင်းပဲဟာလို့မထင်လိုက်နဲ့အခုအာနာတိုင်းပြီအာနာကိုလည်းလှုပ်ပြီးတိုက်သူပြီးသားတတ်ဖြတ်တော့တခေါက်မှမပြောတဲ့ကောင်တွေကအခုမတရားမှုတွန်းလာလာကြမှာခလေးတွေကအကြက်ဖက်တလေးပါလေးနဲ့တစ်ဖက်သာထပြောပြီးတော့ပညာနဲ့ငြိမ်းချမ်းသောနိုင်ငံကြီးကိုတိဆောက်အပ်တယ်အယူကအေးကောင်းပြီကွာဟဲ့ရောအာနာယူတွေရဲ့အောက်မှာမင်းသားသမီးမင်းတပည့်ငါကိုယ်တိုင်စငါတပည့်သားမီးတိုက်သူပြီးသားတွေသားသမီးပညာဘလောက်တတ်တာကွာအာနာယူရဲ့စစ်ဖက်အောက်မှာပဲရှိဘလောက်ချမ်းသာချမ်းသာကွာအာနာယူရဲ့စစ်ဖက်ကထင်ရလောက်တယ်အခုတိုင်းပြီမှာယနေ့တွေ့တယ်ပေါ့လားမင်းကဒါကိုစကလုံးနေနဲ့လှက်ပတ်ပြီးတော့လိန်နေလေပြားတယ်မင်းတို့ကတကယ်တမ်းကြောင့်လေငားများတဲ့ကောင်လေးလို့ပဲသိလားမင်းတို့ကမင်းတို့ပြောတဲ့ငြိမ်းချမ်းရေးလို့မင်းတို့ပြောတဲ့ပညာတတ်ဆိုတာအာနာယူအောက်ပါမင်းတို့ကအမြဲတမ်းခါစားဝင်အောင်လုပ်နေတာအဲ့တော့ငားများတဲ့ဆိုတော့ငါ့ကိုတီတက်ပြီးသွားများတယ်ငါစားတက်ပြီးများတယ်ဆိုတော့ငါ့ကိုအစာကျွေးရင်လို့ပို့ပဲနဲ့တော့အဲ့ငါဟတ်လာတဲ့ခါမှာမင်းတို့ငားရခြင်းနဲ့စိတ်နဲ့လုပ်နေတာအေးအဲ့လိုပဲမင်းတို့ဟာအာနာယူအမြဲတမ်းအုပ်ချုပ်အောင်တော့အာနာယူအမြဲတမ်းအုပ်ချုပ်မှမင်းတို့သင်္ကန်းပတ်ကိုမကောင်းတာကြင်ကြင်မကြင်ကြင်မှန်သွားတိတိမတိတိမင်းတို့ဖရာထူးအလူကံဘွားနဲ့မင်းတို့ဇင်ရစ်လို့ရအောင်အောက်တန်းစားတွေကအခုချိန်ကျမှပညာနဲ့ဉာဏ်ဉာဏ်ကြီးကိုတိဆောက်ရတယ်အယူတွေအာနာယူယူတော်မပြောဘူးတိုက်သူပြတော်တတ်ပြတော်မပြောဘူးမတရားမှုတွန်းလန့်တာကလူခွင့်ရရမတရားရက်ဆက်ရုပ်ပါလာတဲ့ခါမှာလူရခုကံကာဝယ်ပိုင်ခွင့်ရခုကံကာဝယ်တဲ့အခါကျမှအကြက်ဘက်တလေးပါလေးနဲ့မင်းတို့ရုပ်ရုပ်မှာပါပြောတယ်ဒါလိုကောင်မျိုးတွေအဲ့တော့မင်းတို့ကသုက္ကဋဆိုတဲ့ကောင်းသောစကားကိုဆိုတတ်တဲ့သူတွေမဟုတ်ဘူးနော်ဝိနည်းရမှာရှိတယ်မူတာဝါရံပါစိတိယံ ਨੇ ပါပစိတ်တာပေါ့ကွာမကောင်းတဲ့စိတ်ပြောတာပေါ့အောက်တန်းကြတဲ့စိတ်ပြောတာဒါပြောတာဒါရီယာမင်းတို့ကအပြစ်ကိုဝန်ခံတယ်ဆိုတော့တော့မဖြစ်အောင်ပြောရတာယူသားတယ်ခေါ်တာဒါကိုဒေသနာကြားလိုက်ရင်အပတ်ဖြေလိုက်ရင်ပျောက်တယ်ဆိုတဲ့အယူဆသမားတွေမင်းတို့ကောင်းနေမှားတဲ့အပြစ်ကိုဝန်ခံပြီးတော့မှယူသားမှုကိုပြပြီးတော့မှနောင်ကိုတရင်သုံးပေါ်ခြင်းရတဲ့စိတ်ချင်းအောင်တော့မှမပြူဘူးဒီလိုပြောရတာဒ
ဒါလိုပြောရတာအခုမင်းတို့ကမုဒ္ဒဝါဒပါစိတ်တွေကတိုင်းဒီပေါ်မှာလိမ့်လေလေပြားနေတယ်။ဒါကြောင့်ဆရာကြီးဥရှိအောင်ပြောတဲ့စကားရှိတယ်။အေးမင်းတို့သေးသေးလေးအပြစ်ကိုတော့တော့တစ္ဆာမသိရင်မင်းအဲဥစ္စာကြီးတော့ငါလိမ့်တာဘာမှမဖြစ်ဘူးထဲသွားတယ်။လိမ့်တာဆက်ကဆက်ကလိမ့်နေတိုင်းသူပြည်သားကိုလိမ့်နေအခုဗုဒ္ဓရဲ့အရေးအောက်မှာနေပြီးတော့အမှန်တရားဆိုတော့မပြောနိုင်ဘဲနဲ့တော့အာနာယုဘကပါပြီးတော့ဗုဒ္ဓရဲ့အမြင့်ဆုံးတော့အမိကိုကင်းပြီးလွတ်လပ်သွားတဲ့တရားကိုတိုင်းသူပြည်သားတွေကိုတတ်ဖြတ်နေကောင်းနော်မလွတ်လပ်မှုအောက်ပါအမြဲတမ်းရောက်အောင်မင်းတို့ဝင်လိမ်ပေးဦးမယ်ဗုဒ္ဓဘုံရွတ်ရင်အခု IMC တော်ပြီးသားတို့အခုတဘာဝရိတ်တာဟိုဆူနာမီဥဒ္ဓမသာရဆိုရင်ငနေဟိုတခါတည်းရောက်ပြောလို့ပဲ